อ๋อใส่เลือดตัวนี้ลงเช่นอ๋อเงี้ยจ้าละกันอ๋อจะสูบเลือดแค่สูบเช่นสูบแค่อะไรเปียกๆแค่อะไรไอ้ลมเยอะเลยใส่ตัวนี้จ้าปะไอ้มาแล้วสูบแค่ลงเช่นใครจะลงเอาไว้เอาไม่เอาไม่อยากตอนนั้นไม่เอาแล้วใส่เสื้อผิดไปเลยมึงลาบาเช่นแต่มึงนี่ไม่เอาหรอกมึงเจ็บสิจะจะไว้ผิดไปเช่นมึงลาบาเช่นแต่มึงนี่ไม่เอาหรอกมึงเห็นที่มีเสื้อผิดไปเช่นกูลาบาแต่มึงนี่ไม่เอาหรอกมึงไม่เห็นที
မီးရတော့မြားလက်ငယ်ဘွားနေရာနေတရုတ်ဆောင်သွားမှာဖြစ်ပါတယ်ရှင်။သမီးရတော့မေမဒီရဲ့ငယ်ဘွားမှာတရုတ်ဆောင်သွားမှာဖြစ်ပါတယ်ရှင်။ဟုတ်သမီးရကြတော့မြားလက်ငယ်ဘွားဆိုတော့ကြတော့သမီးကငငယ်တုန်းကကြတော့အမအတော်ကလည်းစုခင်ရတယ်ဆိုတော့ဟိုဒရမာလိုမျိုးအငိုစင်းနေများပါဘောနော်။အဆောကြသမီးကနေပြီးတော့အဲ့လိုမျိုးမြ мян လေးငိုတာတွေပါတွေကိုအဲ့လိုမျိုးလေ့ကျင့်ထားရပါတယ်။အော်စိတ်လေးကိုသွင်းလိုက်လို့ရှင်တော့မျက်ရည်ကျလာပါအတော်ဆူတဲ့အခန်းဆူလို့ရှင်အဆူခံရတယ်အပြစ်ပေးခံရတယ်အဲ့လိုမျိုးလေးစိတ်သွင်းလိုက်တာပါအိမ်မှာလည်းဆူခံရလို့ရှင်ခါကြတော့ငုံပါတယ်သူမကတော့အဲ့ဒီမေမဒီရဲ့ငယ်ဘဝဆိုတော့သူကကြအဲ့ရောကြသူကသူများကိုပေါ့သူကတထေးသမီးပေါ့တထေးသမီးဆိုတော့ character လေးကနည်းနည်းဟိုမမကစိတ်ရနည်းမမလေးဆိုတော့စိတ်နည်းနည်းမမလေးရထားပြရတယ်ဒါကြောကောင်နေရာတရုတ်ဆောင်တာဆိုတော့ဒီကြောကောင်ကအဲ့ငငယ်ကလေးကများလက်သူတို့အိမ်ကိုရောက်လာတဲ့အချိန်ကစပြီးတော့မြားလက်ကိုအနိုင်ကျင့်တာပေါ့နော်အဲ့လိုမိကျတော့ဘလက်ချိုကျတော့ပေါ့နော်အဲ့လိုမြားလက်ကိုသမီးကအဲ့လိုဆက်ရလုပ်တဲ့အခန်းပေါ့နော်သူကအဲ့လိုမြားလက်ကိုဆက်ရပြန်လုပ်တာဖြစ်ဟုတ်သမီးကအတွေ့အကြုံကြီးအများကြီးရှေ့ရှင်ဟိုကမက်အိတ်ခရစကားကြီးတို့ချစ်ပန်းဘွာဇလန်တွေအခုဟိုပေါ့နော် MNT4 နဲ့ကနပလက်မှာပြတော့မယ်ပေါ့နော်အခုပြတော့ပြနေပြီကနပလက်မှာတရားတစ်ပေါက်တမိုးအောင်ပေါ့နော်အမသမီးတို့ခေါပါကွန်ကြီးတို့နဲ့ရိုက်ထားပါအဲ့ဒါနဲ့အဲ့တော့ကွာကျော်တော့သမီးအခုထွက်တော့မယ်ပေါ့နော်ဟွာညနေစရင်ဟွာဘာလဲသမီးလဲစကားနဲ့မယ်ဒီသမီးအကျော်လေးရောင်းရပါရှင့်အဲ့ဒီစကားရတော့အများကြီးပါမမမီရလေးလေးဖြစ်တယ်ပေါ့နော်ဒါကြောင်ညာလေးကတော့အများကြီးပဲဆလန်းလေးကရိတ်ထားရရောရှိရမထွက်လာရပါအဲ့ကြောင်ညာလေးကတော့ဒီပီချွတ်ကြောင်ညာရဲ့ပြီးတော့ဘာလို့ဂျက်စစ်ကြောင်ညာရဲ့ကန်နဘလက်ကြောင်ညာပါလားချိန်ခုပါတယ်ရောတပိလိယအထွတ်တုံတော့ရှိရတာဇကားရမှာမြေဩဇလန်တွေအခုဇကားလေးရေပြီးတော့ဟိုခါဝတ်တက်ကတုံဇာအမရီဘူးဇလန်တွေလေးရေပြညာတပုတ်ပဲလေးပါတယ်တမီးကကျတော့ဇလန်တွေကတော့ဒီကပထမဆုံးဇလန်တွေဖြစ်ပါတယ်အာကြောင်ညာတွေကတော့အများကြီးရိုက်ပူးတယ်ပြီးတော့ကျတော့တုံးကကြီးဇလန်တွေတွေမှာလည်းပါဝင်ပြီးတိကျဆောင်ထားပါတယ်ကျောင်းကတမီးကငါးရက်တက်တော့မှာပါတပိလိယရောတပိလိယတမီးကအသက်9နှစ်ပါတမီးကအခုကျောင်းမှတန်းတက်နေပါတယ်ပါလေရောဒါကအသက်9နှစ်ပါဒါကခုချင်းရက်တက်ဟုတ်တမီးရကျတော့အသက်10နှစ်ပါတမီးကလေးရက်တက်နေပါရှင့်။ခမရဦးနေတုံတိုက်တယ်။အဲမြေသမီးရဲ့မှာကျတော့ဟိုမမရင်ရင်ကိုတိုက်တယ်။ချော်လဲချော်ရည်တရုတ်ဆောင်တာလည်းတတ်တယ်။ပြီးတော့တတ်တိရှိရဲ့ရဲဝင်တယ်။အဲကျတော့သူတို့ရဲ့ character ဘာမူတရားလေးသူတို့စိတ်ဓာတ်လေးတွေကြည့်ပြီးတော့အားခံမယ်။တမီးရကျတော့မြေသမီးရဲ့မှာမမနန်းစုဦးနဲ့မမပန်းအောင်ချဲကိုတိုက်ပါတယ်။မမနန်းစုဦးနဲ့တမီးနဲ့အမတော်ရိုက်တယ်ပေါ့နော်။အဲ့ဒီအချိန်မှာမမကနေပြီးတော့အာတရုတ်ဆောင်တာတွေဘာကြီးလဲအရန်ကောင်းတယ်ပေါ့နော်။ဟုတ်တန်းကကြီးမှတွေ့ရအာမမနဲ့အပြင်မှာတွေ့ရပြီဆိုပြီးအရန်ပြောနေပါတယ်အာမမလိုမျိုးမမရဲ့အတန်ကအမှချစ်သူတတလေးနဲ့အဲ့လိုမျိုးလေးမမကနေပဲသချင်းနေလဲဆိုကြင်ပါတယ်လို့အဲ့လိုမျိုးမမလိုမျိုးအတန်အမျိုးလေးနဲ့ဒါတော့မမခင်ဦးမှာတိုက်ပါဟမ်မမခင်ဦးမှာခင်ဦးပါဝတ်တိုက်တယ်တမီးရောကျတော့ကိုကိုမွန်မအများကြီးကိုကြိုက်ပါရဲ့ရှင်သမီးကမဆုံတော်ကြရဲ့လူလေးကြည့်လို့ပါဟုတ်ကဲ့ဒီမြူနဲ့ရဲ့တိန်ဇလန်းလွဲလေးထွက်လာလို့ရှင်တအားတို့အားပေးကြပါလိမ့်ကျေးဇူးတင်ပါတယ်